လာပါအခုတစ်ခေါက်မှာတော့ဒါကျွန်တော်တို့သင်ခန်းစာ15ကိုရောက်လာပြီပေါ့နော်ဒီ Microsoft Word file လေးကို password နဲ့ဘယ်လိုပိတ်ထားရသလဲဆိုတာကိုကျွန်တော်လေ့လာမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီမှာဆက်ဆက်လာခြင်း Microsoft Word file တစ်ခုကိုလိုချင် right click ထောက်ပြီးတော့เนาะဒီ new ကိုတွားလိုက်တွားပြီးရင်ဒီမှာMicrosoft Word document ဆိုတော့ရွေးလိုက်ရင်လည်းကျွန်တော်တို့ Microsoft Word file တစ်ခုကိုချက်ချင်းရမယ်ပေါ့နော်ဒါအဲ့လိုမျိုးပဲကျွန်တော်လုပ်လိုက်တော့မယ်တခြားနည်းလည်းဒါရှေ့မှာကြည့်ကြရင်သိမယ်ပေါ့နော်အဲ့လိုမျိုးလုပ်ပြီးသူ့ရဲ့နာမည်ကိုလည်းထားပါတော့ရှောက်ပြလိုက်တဲ့ DST test ပေါ့နော်အဲ့လိုမျိုးလုပ်လိုက်ပြီးတော့ဟုတ်ပြီသူ့ကိုကျွန်တော်တို့ဖွင့်လိုက်တယ်ဒါဆိုကျွန်တော်တို့ဒါ Microsoft Word file လေးပဲဖြစ်တယ်နော်အဲ့တော့ဒီ Microsoft Word file လေးမှာကိုယ့်ဘာကိုရေးချင်တာရှောက်ရေးတယ်ပေါ့နော်ဘလာဘလာပေါ့နော်အဲ့လိုမျိုးတွေရှောက်ရေးပြီးတော့ကျွန်တော်တို့က Control S ကိုနှိပ်မှရမယ်ဒါဆို save ပြီးသားဖြစ်သွားမယ်ဒါမှမဟုတ်ရင်လည်းကျွန်တော်တို့ဒီမှာပိတ်လိုက်တဲ့အချိန်မှာ save ကိုမေးတယ်အမှန်တကယ်တော့ Control S နဲ့ပဲ save လိုက်ပေါ့နော် save လိုက်ပြီးတော့ဒီမှာပိတ်လိုက်တဲ့မေးနေလို့ရှိရင်တော့ပိတ်တဲ့အချိန်မှာမေးတဲ့အချိန်မှာ save ကိုနှိပ်လိုက်ဒါဆိုရင်တော့ဒီ file လေးထဲမှာအဲ့ဒီစာတွေရောက်နေတယ်ပေါ့နော်အဲ့ဒါဆိုရင်ကျွန်တော်တို့ဒါသူ့ကိုအခုအချိန်မှာ password သူကရှိမနေဘူးလောလောကူကူနဲ့ဖွင့်လို့ရနေတယ်သူ့ကို password ခံရင်ကြတော့ကျွန်တော်ဘယ်လို password ထည့်လို့ရလဲဆိုတော့ဒီ file ကိုနှိပ်လိုက်ပြီးလို့ရှိရင်ကျွန်တော်တို့ဒီမှာဘယ်ရောက်သွားပါလဲ info ဆိုတာရှိရယ်เนาะအဲဒီ info ကိုနှိပ်လိုက်ဒီ info ထဲမှာမှဒီမဲ့ product document ဆိုတာရှိရယ်ပေါ့เนาะဒီဟာကိုရွေးလိုက်ပေါ့เนาะဒါကိုရွေးပြီးရင်လည်းကျွန်တော်တို့ဒီထဲမှာရွေးစရာ box လေးတွေပေါ်လာတယ်ပေါ်လာတဲ့ထဲကမှကျွန်တော်တို့ဒီမဲ့အပေါ်အောက်ဆွဲလို့ရတယ်เนาะသူကခဏလေးဒါလေးကိုအောက်နေနဲ့password product ဆိုတော့ဘယ်ရောက်သွားလဲတဲ့အော်ဒီမဲ့เนาะဒီမဲ့ encrypt with password သူကအပေါ်အောက်ဆွဲလို့ရနေတော့เนาะဒါတစ်ခါလေးမှာအပေါ်မှာဖုံးနေတတ်တယ်အဲ့တော့ဒီ encrypt with password ကိုရွေးလိုက်ပေါ့เนาะရွေးလိုက်ပြီးလို့ရှိရင်ဒါကျွန်တော်တို့ဒါဒီမှာဒါဆိုရင်password ထည့်လို့ရပြီ password ထည့်တဲ့အချိန်မှာကျွန်တော်တို့ကထားပါတော့ကိုကြိုက်တဲ့ password ပေးပေါ့เนาะကျွန်တော်ကတော့လွယ်လွယ်ကူကူအစမ်းပြတာပဲဖြစ်တဲ့အတွက်1 2 3 4 5လို့ပေးလိုက်မယ်ပေါ့เนาะပေးလိုက်ပြီး okay ပေးလိုက်မယ်နောက်ထပ်တစ်ချိန်ထပ်ပေါ်လာတော့စောစောက password ကိုပဲကျွန်တော်တို့ confirm လုပ်တဲ့သဘောဖြစ်တယ်နောက်တစ်ချိန်ပြန်ရိုက်ပေးရမယ်1 2 3 4 5ကိုပြန်ရိုက်ပေး okay နေလဲဒါဆိုရင် तू ကဒါ password product ဖြစ်သွားတယ်ပေါ့နော်အဲ့တော့ကျွန်တော်ပြန်ထွက်လို့ရပြီဒါသူ့ကိုပိတ်လိုက်ရင်တော့ तू က save လုပ်လားတော့မေးလောက်တယ်အဲ့ဒါမျိုးမေးလိမ့်မယ်နော်မေးရင်တော့ကျွန်တော်တို့ save ပဲနှိပ်ပြီးလိုက်ဒါဆိုရင်ကျွန်တော်တို့အခုဒီ word file လေးကိုကျွန်တော်တို့ပြန်နှိပ်ဝင်လို့ရှိရင် तू ကpassword အကိုလာတောင်းနေပြီအဲ့အချိန်မှာကျွန်တော်တို့1 2 3 4 5ရိုက်ထည့်ပြီး okay ဒါမှမဟုတ်ရင် enter ကိုနှိပ်လိုက်ရင်ကျွန်တော်ဒီ file ပွင့်မယ်ပေါ့နော်အဲ့တော့သတိထားရမှာတစ်ခုကတော့ဗာလဲဆိုတော့ဒါ password ကိုတော့မေ့သွားလို့မရဘူးเนาะဒီမှာ Microsoft Word ကဒါဒီ Office ကဒါနဲ့ပတ်သက်ပြီးတော့we cover မပေးတော့ဘူးเนาะအဲ့ဒါမျိုးဆိုရင်တော့ကျွန်တော်တို့password ကမေ့သွားလို့မရဘူးအဲ့ဒါကြောင့်မလို့ဒါ password ထည့်မယ်ဆိုရင်တော့သတိထားရမှာဖြစ်ပါတယ်ဟုတ်ပါပြီအခုဗီဒီယိုကတော့ဒီလောက်ပါပဲ